အားလုံးမိတ်ဆွေပေါင်းမင်္ဂလာပါကျွန်တော်ကျော်စိန်ဖန်ပဲဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့အတွက်အမြဲတမ်းနေ့စဉ်နေ့တိုင်းလူလောကမှာနေသမျှကာလပတ်လုံးအဲ့တော့အလုပ်လုပ်ရတယ်အလုပ်လုပ်တဲ့နေရာမှာကိုလုပ်တဲ့အလုပ်အောင်မြင်ဖို့နောက်ပြီးတော့အိမ်ကနေထွက်ပြီးအလုပ်ခဲကိုသွားပြီးအဲ့တော့ဒီနေ့ကံကောင်းအောင်ငါဘာအယောင်တွေဝတ်သွားမလဲဒီလိုမျိုးပေါ့နော်အစဉ်သဖြင့်ကတော့ဝန်ထမ်းလုပ်တဲ့သူတွေအဲ့လိုလူမျိုးတွေကတော့သူယူနီဖောင်းသုံးတာရှိတယ်အဲ့တော့အဲ့ဒီယူနီဖောင်းနှိမ့်စင်နေမြဒီအယောင်ပဲဝတ်ရတဲ့သူတွေကတော့လက်ကင်ဘွားလေးပဲဖြစ်ဖြစ်အသုံးဆောင်ပစ္စည်းလေးတစ်ခုခုအယောင်လေးတွေပေါ့နော်ရွေးချယ်ပြီးတော့ဝတ်ဆင်သွားမယ်ယူသွားမယ်အဲ့ဒါဆိုလို့ရှိရင်ကို့အတွက်ဒီနေ့ခံကောင်းစေတော့အယောင်ကဘာလို့အယောင်မျိုးလဲဆိုတဲ့ဥစ္စာကိုသိဖို့ကျွန်တော်အဲ့ဒါလေးကိုပြောပြခြင်းတယ်ဘာကြောင့်လဲဆိုတော့အဲ့ဒီနီးကိုပြောပြဖို့အရေးကကျွန်တော်နှိမ့်စင်နေမြကျွန်တော်ဘေဒင်ဟောကောင်းကိုသွားတယ်ဘေဒင်ဟောကောင်းကိုသွားတော့ကျွန်တော်ကဘာအတွက်အယောင်တွေရွေးချယ်ဝတ်တယ်လဲဆိုတော့ဒီနေ့လက်များများရဖို့အယောင်တွေရွေးချယ်အဲ့တော့ဒီနေ့ကဘာနေလဲဆိုတဲ့ဥစ္စာကိုကျွန်တော်အရင်ဆုံးစဉ်းစားတယ်စဉ်းစားပြီးတော့ဒီနေ့ကလက်လာဘာနဲ့ပတ်သက်ပြီးဘယ်အယောင်ကောင်းလဲမျက်နှာပွင့်လန်းဖို့ဘယ်အယောင်ကောင်းလဲနောက်ပြီးကိုပြောသင်းမြစကားအောင်မြင်ဖို့လူချင်းလူကင်ပေါ်များဖို့ဘယ်အယောင်ကောင်းလဲအဲ့ဒါလို့အစရည်အားဖြင့်ပေါ့နော်အဲ့ဒီအယောင်တွေကျွန်တော်ရွေးချယ်ပြီးတော့များသောအားဖြင့်ကဝတ်ထားများတယ်အဲ့တော့ဒီနေ့ဘလို့အယောင်မျိုးတွေဝတ်သွားရမလဲအဲ့တော့ငါကဘာဖြစ်ချင်တာလဲပေါ့နော်အဲ့တော့အောင်မြင်ချင်တာလားစကားပြောတဲ့အခါမှာအထက်လူကြီးနဲ့အဆင်ပြေဖို့လားတငယ်ချင်းမိတ်ဆွေအပေါင်းအသင်းရှိအကူအညီတောင်းဖို့ကိုကအောင်မြင်ချင်တာလားကြွေးတောင်းဖို့အောင်မြင်ချင်တာလားအလုပ်သွားလျှောက်ဖို့အောင်မြင်ချင်တာလားချစ်သူနဲ့သွားတွေ့ဖို့ချစ်ရေးဆိုဖို့လက်ထပ်ခွင့်တောင်းဖို့အဲ့ဒါလိုကိစ္စမျိုးတွေမှာအောင်မြင်ချင်တာလားဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ရောင်းပန်းဝယ်ပန်းပွင့်လန်းဖို့လက်လာပါရှင်လန်းဖို့အဲ့ဒါလိုဟာမျိုးတွေအောင်မြင်ချင်တာလားဒီလိုမျိုးအဲ့ဒီတော့တနင်္ဂနွေနေ့ရနေပြီးတော့စနေနေ့အထိအောင်အဲ့တော့အဲ့နေ့စဉ်နေ့တိုင်းမှာတနင်္ဂနွေနေ့လို့နေမျိုးမှာဘာအယောင်တွေဝယ်ရမလဲเนาะအဲ့ဒီနေ့မှာ3မျိုးကျွန်တော်ခွဲထားတယ်အဲ့တော့ပထမဦးဆုံးကသူကအောင်မြင်စေဖို့เนาะတစ်ဖက်လူနဲ့စကားပြောတဲ့အခါမှာအောင်မြင်စေဖို့ကိုလုံးသမျှအရာခတ်သိမ်းအောင်မြင်အောင်ဝယ်ရမယ်အယောင်ဆောင်ရမယ်အယောင်ဒုတိယတစ်ချက်ကလက်လာပါเนาะလက်လာပါရအောင်တတိယချက်ကမျက်နှာပွင့်လန်းဖို့เนาะအဲအဲ့လိုဟာမျိုးကိုကျွန်တော်စဉ်းစားတယ်စဉ်းစားတော့အခါတနင်္ဂနွေနေ့ရက်နဲ့စပြောမယ်เนาะတနင်္ဂနွေနေ့မှာအောင်မြင်ဖို့အတွက်ဆိုလို့ရှင်အဝါရောင်မိတ်ကတ်6ရောင်အဲ့လိုအရာမျိုးရှိတဲ့ဥစ္စာကိုဝတ်ဆင်သွားရင်အဲ့ဒါကိုပြောသမျှဆိုသမျှအောင်မြင်စေတယ်လက်လာဘအတွက်ကတော့အဖြူရောင်ဝတ်ဆင်တာအကောင်းဆုံးပဲเนาะနောက်ပြီးတော့မျက်နှာပွင့်လန်းဖို့ကိစ္စကိုပြောသမျှစကားလူချစ်လူကင်းပေါ်များဖို့အောင်မြင်ဖို့ကိစ္စချီးရေးဆိုတဲ့ကိစ္စတွေမှာဆိုလို့ရှိရင်ရောရှက်ရောင်ကာလာဆုံးအဲ့လိုဟာမျိုးပါတဲ့အကြောင်းဝတ်ချင်ဝတ်မဝတ်ရင်ဖြူမှိုင်းတော့အကြောင်းအဲ့လိုဟာမျိုးတွေဝတ်ပေးလို့ရှိရင်ဒါတနင်္ဂနွေနေ့မှာဆိုလို့ရှိရင်အဲ့ဒါကံကောင်းစေတယ်နော်အဲ့တော့တနင်္လာနေ့လိုနေမျိုးမှာဆိုလို့ရှိရင်အောင်မြင်စေဖို့အတွက်ကရောရှက်ရောင်အဖြူမှိုင်းရောင်နောက်ပြီးတော့လက်လာဘအတွက်ကအစိမ်းရောင်သို့မဟုတ်ရွှေဦးရောင်အဲ့လိုအယောင်မျိုးဝတ်ဆင်ပါမယ်။နောက်ပြီးတော့မျက်နှာပွင့်လန်းဖို့အတွက်ကအနဲ့ရောင်အမဲရောင်အယောင်ရင်းရင်းနေအဲ့လိုဟာမျိုးဝတ်ဆင်သွားမယ်။နော်။အင်္ဂါနေ့လိုနေမျိုးမှာအလုပ်သွားမယ်။ကံကောင်းဖို့ငွေဝင်ဖို့အဲ့လိုစသည်အားဖြင့်အောင်မြင်ဖို့ဆိုလို့ရှိရင်အဆက်ဆက်ရအောင်မြင်ဖို့အတွက်ကအနဲ့ရောင်ဝတ်ဆင်သွားမယ်။သို့မဟုတ်အမဲရောင်အယောင်ရင်းရင်းနေဝတ်ဆင်သွားမယ်။အဲ့ဒါဆိုလို့ရှိရင်အောင်မြင်မယ်။အဲ့အင်္ဂါနေ့လိုနေမျိုးမှာလက်လာပါလိုချင်တယ်ဆိုလို့ရှိရင်တော့အစိမ်းရောင်ရွှေဦးရောင်အဲ့လိုဟာမျိုးအယောင်တွေကိုဝတ်ဆင်သွားနောက်ပြီးတော့မျက်နှာပွင့်လန်းမှုကိစ္စဆိုလို့ရှိရင်အနီရောင်ဝတ်ဆင်သွားအဲ့အဲ့ဒါဆိုလို့ရှိရင်အင်္ဂါနေ့မှာကံကောင်းမယ်အဲ့တော့ဗုဒ္ဓဟူးနေ့လိုနေမျိုးမှာအောင်မြင်ဖို့အတွက်ဆိုလို့ရှိရင်အနီရောင်ဝတ်ဆင်သွားအဆက်ဆက်ရအောင်မြင်မယ်လက်လာပါအတွက်ဆိုလို့ရှိရင်အဝါရောင်မိက္ကတ်6ရောင်ရွှေရောင်စသည်အားဖြင့်အဲ့လိုအယောင်မျိုးတွေပါတော့ကိစ္စတွေကိုဝစ်ဆင်သွားမယ်စောင့်သွားမယ်လက်ကင်မွားပဲဖြစ်ဖြစ်ရတာပေါ့နော်ကဲနောက်တစ်ခုကမျက်နှာပွင့်လန်းဖို့ကိစ္စတွေလူချစ်လူကင်ပေါ်များဖို့ကိစ္စအဲ့ဒါကအဖြူရောင်သုံးမယ်နော်ကြာတာပတိနေ့လိုနေမျိုးမှာလူတူတယောက်နဲ့စကားပြောမယ်အောင်မြင်ဖို့ဆိုလို့ရှိရင်အဖြူရောင်ကိုဝစ်ဆင်ရမယ်နောက်ပြီးတော့လက်လာဘအတွက်ဆိုလို့ရှိရင်ကာလာဆုံးရောရှက်ရောင်အဲ့လိုအယောင်မျိုးတွေဝစ်ဆင်သွားဝစ်ဆင်ရမယ်ဆောင်သွားမယ်
နောက်ပြီးတော့မျက်နှာပွင့်လန်းဖို့ကြာသာပတိနေ့မှာဆိုလို့ရှိရင်အဲ့တော့အစိမ့်ရောင်ကောင်းတယ်နောက်ပြီးတော့နီညူရောင်ကောင်းတယ်အဲ့ဒါလိုအရောင်မျိုးတွေဝစ်ဆင်သွားမယ်ဒါကကြာသာပတိနေ့ကဲတောက်ကြနေ့ရောက်ပြီတောက်ကြနေ့မှာနီညူရောင်အစိမ့်ရောင်အဲ့ဒါလိုဥစ္စာနှစ်မျိုးကိုဝစ်ဆင်သွားမယ်အဲ့ဒါဆိုလို့ရှိရင်တောက်ကြနေ့မှာအောင်မြင်ပြီနောက်တစ်ခုလက်လာပါအတွက်ဆိုလို့ရှိရင်အမဲရောင်အနဲ့ရောင်အရောင်ရင်းရင်အရောင်လေအဲ့လိုဟာမျိုးဝစ်ဆင်သွားရင်ဒါလက်လာပါရမယ်တောက်ကြနေမှာပေါ့နော်အဲ့တော့မျက်နှာပွင့်လန်းဖို့တောက်ကြနေမှာမျက်နှာပွင့်လန်းဖို့ဆိုလို့ရှိရင်ရွှေရောင်အစိမ့်ရောင်ရွှေဦးရောင်အဲ့လိုစသည်အပြင်အဲ့လိုအရောင်မျိုးတွေကိုဝစ်ဆင်သွားမယ်အဝါရောင်လည်းရတာပေါ့နော်အဲ့ဒါမျိုးဝစ်ဆင်သွားမယ်အဲ့တော့စနေနေ့လိုနေမျိုးမှာကိုကတူတယောက်နဲ့ချိန်ထားတယ်တွေ့မယ်အဲအဲ့လိုဟာမျိုးမှာကိုယ့်ဘက်ကအောင်မြင်ဖို့ကံကောင်းဖို့ဆိုလို့ရှိရင်တော့အဲ့တော့ရွှေဦးရောင်အဝါရောင်အစိမ့်ရောင်အဲ့ဒါလိုဟာမျိုးဝစ်ဆင်သွားလက်လာပါအတွက်ဆိုလို့ရှိရင်အနီရောင်ပါတော့အသုံးဆောင်ပစ္စည်းတွေဝစ်ဆင်သွားမယ်အဲ့ဒါဆိုပြီးသွားမယ်ဆိုလို့ရှိရင်ဒါလက်ရမယ်စနေနေ့မှာပေါ့နော်နောက်တစ်ခုကမျက်နှာပွင့်လန်းဖို့စနေနေ့မှာမျက်နှာပွင့်လန်းဖို့ဆိုလို့ရှိရင်အဲ့တော့အဝါရောင်ကောင်းတယ်မိတ်ကတ်6ရောင်ကောင်းတယ်အဲ့ဒါလိုအရောင်မျိုးတွေကိုစောင်းပြီးတော့ဝစ်ဆင်သွားမယ်စင်မြန်းသွားမယ်ဆိုလို့ရှိရင်ခုနှစ်သားသမီးနေ့စဉ်နဲ့အမျှကံကောင်းလက်ပွင့်အောင်မြင်ပါလိမ့်မယ်လို့ပြောရင်အယောင်နဲ့ပတ်သက်တဲ့ဟာတွေကိုနှိမ့်စင်နဲ့များကံကောင်းစေဖို့လက်ပွင့်စေဖို့အယောင်အကြောင်းကိုဒီမှာပဲနှီးကုန်ချုပ်ပါပြီ။ကဲကျွန်တော်မိတ်ဆွေများအားလုံးအရောက်တိုင်းအရောက်တိုင်းကံကောင်းလက်ပွင့်မျက်နာမြင်ချစ်ခင်နိုင်ပါစေလို့ကျွန်တော်ကျော်စင်ဖန်ကမေတ္တာပို့ဆုတောင်းပေးပါတယ်။အားလုံးသောခုနှစ်သားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပါစေ။